ပြည်သူ့ရှေ့ဆောင်ပါတီမြို့နယ်ရုံးဖွင့်ပွဲနဲ့ဆိုင်းဘုတ်တင်အခမ်းအနားကိုကရင်ပြည်နယ်ဖအံမြို့အမှတ်၄ရပ်ကွက်ဖားမဲတောင်ဥယျာဉ်လမ်းမှာမက်လာတရက်မနက်ပိုင်းကဖွင့်လှစ်ခဲ့ပါတယ်။အစိုးရခေတ်ကာလအသီးသီးမှာအထိုက်အလျောက်အောင်မြင်ခဲ့ပေမဲ့မျှော်မှန်းတဲ့ဖွံ့ဖြိုးတိုးတက်ရေးတွေမရှိခဲ့သလိုမြန်မာနိုင်ငံဟာဖွံ့ဖြိုးမှုအ ਨੇ ဆုံးနဲ့ရပ်တည်နေရတာတွေကြောင့်နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်အရွေးတစ်ခုကိုစိတ်တူကိုယ်တူဆောင်ရွက်လိုတဲ့ရည်ရွယ်ချက်နဲ့ပါတီကိုတည်ထောင်ထားတာဖြစ်တယ်လို့ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ကပြောပါတယ်။ဒါအပြင်2008အခြေခံဥပဒေကိုပြင်ဆင်ဖို့ကဘုံသဘောတူညီချက်ရှာပြီးမှသာအခြေခံဥပဒေပြင်ဆင်နိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်။ပါတီရုံးတွေကို၄လကျော်အတွင်းဖအံတထုံနဲ့ဘီးလင်းမြို့အပါအဝင်ရုံးပေါင်း24ရုံးဖွင့်ခဲ့ပြီးတော့ဆက်လက်ဖွင့်သွားဖို့ရှိတယ်လို့လာမယ့်ရွေးကောက်ပွဲအမီပါတီရုံးပေါင်း50ကနေ80ကြားအထိဖွင့်လှစ်နိုင်အောင်စူးစမ်းသွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်ရှင်။